ကျင့်တော်ဆန္ဒသူလေလံ26ရက်ထာဝရဘုရားဆက်ခွန်ကိုပါစို့ဦးပါစို့သင်္ကန်းဖြစ်စီတယ်မြို့နဲ့ဓမ္မကိုကြီးမာစီယိတ်တာ၌ဖီလိုတဲ့ပါစို့သင်္ကန်းကဘွယ်အနုမောရနာတရားပေါ့နော်အဲ့ဘုရားဘာသာဝင်ဤဆိုတော့ကရှိခိုးကရောလိုက်တဲ့ ရှေးဩကာသရောဂျူးကြီးရာကြီးမဲ့ဆိုဘုရားဘာသာဒီမှာအရေးကြီးဆုံးရည်မှန်းချက်ရည်ရွယ်ချက်နှစ်ခုရှိပါတယ်တနည်းအားဖြင့်ဘုရားဘာသာဝင်ဖြစ်ရခြင်းရဲ့အရေးကြီးဆုံးရရှိမဲ့အကျိုးနှစ်ခုရှိပါတယ်နော်ဘာလဲဆိုတော့ခရောသောကြွားကြောင့်ပေလေးပါးကတုံးပါးရပ္ပစ္စပယံသူမျိုး၅ပါးဝိပ္ပတ္တိတရား၄ပါး ယတနာပြန်၅ပါးတော့မှအခက်ခတ်သိမ့်တိလို့ဉာဏ်ဒီဖြစ်ပြီအဲ့ဒါလေးကတပိုင်းကြားတယ်နော်သစ္စာတရားရတယ်အဲ့ဒါမပြောရဲဆိုဘုရားတရားတန်ခါယရနာ၃ပါးကိုရှိခိုးတော့ပူဇော်ကြတဲ့ပုဂ္ဂိုလ်ဒီအခြေခံအားဖြင့်ရပါအဲ့ဒီအပယ်၄ပါးမှတင်းလို့ချင်းအကျိုးရပြီပြီးရင်ဆုံးသောကာလနဲ့မတရားဖို့တရားနိဗ္ဗာန်ချမ်းသာတရားတော်များကိုရမယ်နိဗ္ဗာန်ချမ်းသာကိုလည်းရမယ် ဒါတို့ရိဘုရားဘာသာကိုဖျက်ရတာဟာဘာအကျိုးရှိလဲဆိုရင်အပယ်၄ပါးမှလုတ်ကင်းခြင်းအဆုံးဆုံးသောကာလနဲ့ဆင်းရဲခံတဲ့ချုပ်ကြီးဟာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ခြင်းဆိုတဲ့အကျိုးကိုရတယ်။အဲ့ဒီအကျိုးနှစ်ခုကိုအဲ့ဒီအကျိုးနှစ်ခုကိုရဖို့အတွက်ပဲဘုရားဘာသာဝင်ဖြစ်ကြတယ်ဘုရားသာနာတော်ကြီးစင်စစ်မပြတ် တည်နေပြီးတော့တရားအားလုံးဟာဒီအကျိုးတူးကြီးနှမျိုးပေးဖို့အတွက်လည်းပဲဒီလိုသာနာကိုတတ်နိုင်ရအောင်ဆောင်ချောတော်အပြည့်အခုသာနာကိုထိမ့်သိမ်းဆောင်ချောတော်မူကြမယ်။အဲယဟန်တန်ခါးတဲ့ကိုကိုယ့်ကိုစီကတ်တော်အခုလိုပါစို့သင်္ကန်းဆက်ကပ်ပွဲကြီးကိုလုပ်ကြတာ။ရေချက်ကအဲ့ဒီနှစ်ခုပဲအပယ်လူရေးနဲ့နိဗ္ဗာန်ရောက်ရေးနော်။အဲ့ဒီမှာအခြေခံအားဖြင့်ဘာရေးကြည့်လို့ဆိုတော့အပယ်လူရေးကနံပါတ
ို့ခေါ်တဲ့ဉာဏ်မျိုးစေ့ပါတဲ့ပုံကူများသာရရောက်ခွင့်ရှိတော့အဘယ်ဘောဆိုငရဲတိစ္ဆန်ဒိဋ္ဌာသူတကယ်ပုံနဲ့ကြိုက်ရောက်သွားပြီဆိုရင်သူတို့ကအဟိတ္တတ္တဝါတွေပေါ့အဟိတ္တတ္တဝါကဉာဏ်မျိုးစေ့မရှိဘူးဉာဏ်မျိုးစေ့မရှိရင်နိဗ္ဗာန်နဲ့ဝေးတယ်အဲ့ဒါဉာဏ်မျိုးစေ့ရှိမှနိဗ္ဗာန်နဲ့ဤတော့အဲ့ဉာဏ်မျိုးစေ့ဝေးသောဘုံဘဝဇိုးထဲမှာကင်းလို့ရေးကပထမဉာဏ်မျိုးစေ့ပြည့်စုံ၍နိဗ္ဗာန်ကိုမြတ်မောပြုရေးကဒုတိယလောဇနဘောရပဒဝနီဟာတကယ်လည်းအပေတော့ကြောက်တယ်ဗျအပေကိုကြာမှာတော့ကြောက်တယ်အပေရောက်ကြောင်းနေကိုရှောင်ဖို့ကြတော့လည်းတဲတော့မကြောက်ပြန်ဘူးเนาะအဲ့တော့အပေကြောက်တယ်ဆိုရင်အပေကိုဘာဖြစ်လို့ကြာရောက်ကြတယ်ဆိုတာဥဇနဘောရပဒဝနီကံနဲ့ကံဤကျိုးကိုယုံကြည်ယုံကြည်လက်ခံထားကြတဲ့အတွက်သိကြတယ်เนาะအကုသိုလ်တွေကြောင့်အပေရောက်တယ်အဲကုသိုလ်တွေကြောင့်အစင်းစင်းနိဗ္ဗာန်ကိုရောက်တယ်ဆိုတော့အပေရောက်လမ်းနဲ့အပေရောက်ကြောင်းနဲ့နိဗ္ဗာန်ရောက်ကြောင်းနဲ့မသိဘူးလားဗျသိတယ်အဲ့ဒါဆိုတော့ပထမဆုံးစတော့ဟိုမရှောင်ကြဲမဲ့ကြောက်ရင်ကြောက်တာတော့တော်ကြောက်တတ်ကြတော့တခါတခါသိအကြောက်ကြီးသွားတယ်သိကြောက်ကြီးတယ်ဆိုတာကဒီအကုသိုလ်ဆိုလို့ရှိအကုသိုလ်ရှိရင်အပေကိုရောက်တယ်လို့လည်းပြောကြပြန်ရောအဲ့တော့ဒီလောကထဲမှာနေရတဲ့ကုသိုလ်နဲ့အကုသိုလ်နဲ့ဘယ်ဟာကများလဲလို့မေးလိုက်ရင်လည်းအကုသိုလ်ကများတယ်လို့ထင်ကြပြောင်းများနေတာမဟုတ်ဘူးတော့များတယ်လို့ထင်ကြပြောင်းရောပြောတာနော်သူကပြောရလိမ့်မှာဒါအဲ့တော့ပရမဟံဆုံးဥစ္စေတို့အကြောက်မကြီးပြဘူးတို့မှာအပေရောအကြောင်းနေရှိနေလို့ထင်မစိုးလို့အဲ့ဒီဥပါဒဏ်ကြီးကတကယ်တော့လူတော်တော်လေးကိုအပေချတတ်တယ်လို့ဟုတ်ရှင်းရှင်းလင်းလင်းမှတ်တယ်ဗျအကုသိုလ်ဒီတိုင်းကအဘေကိုချပစ်တာမဟုတ်ဘူးနော်အကုသိုလ်တွေထဲမှာအကုသိုလ်ဆိုတာ2မျိုးရှိတယ်ဒါရိတ္တာကပြေသက်တယ်မို့လို့ဒီလောက်ပြောတာသဘောပေါက်မှာဒီလိုပြောတာပါနော်ဘာလို့လဲဆိုတော့ကိလေသာရယ်ကံရယ်လို့2မျိုးရှိတယ်နော်ဟုတ်လဲကိလေသာနဲ့ကံပါကိလေသာဆိုတာကဥစ္စာစိတ်စင်မဲ့ဖြစ်နေတဲ့စိတ်ကိုညှဉ်းနှံစေတဲ့အလိုဘုဒ္ဓဘာသာတွေဒီပါတယ်လောဘတို့ဒေါသတို့မောဟတို့မာနတို့
တတိဝုစီကိစ္စဒါရပါလေကိလေသာမနောကနဲ့ရှင်တွဲနေကိလေသာနော်ကံဆိုတာကအဲ့ဒီလောဘရှိရင်လောဘအလျော်စွာအခိုးတယ်ဝက်တယ်သဒ္ဒယပြမတယ်ဆိုပြမှုပြုလို့တော့ကံဖြစ်သွားတာပေါ့နော်ဒေါသရှိရင်ဒေါသအလျော်စွာဆဲတယ်ရိုက်တယ်ဆိုတာကံဖြစ်သွားတာပေါ့ဟုတ်လားအဲ့လိုမျိုးတွေမှာကိလေသာအရာမုတ်ချအပေရောက်တဲ့အနေကိလေသာဟာနှမျိုးပဲရှိတယ်ဒါရိတာပြည့်တဲ့တွေသိမယ်နော်အနေဆုံးနိဗ္ဗာန်ဟိုဒီအပေမျိုးစစ်ခံပြီးလို့ကြွကြနိုင်တဲ့သတ္တဗံပုဂ္ဂိုလ်တယောက်မှာကိလေသာအကုသိုလ်တွေဘယ်လောက်များကျင်းသွားလဲဆိုတော့ဒိဋ္ဌိနဲ့ဝိသေကိစ္စပဲကျင်းနေကြတာဒါလည်းကျင်းတော့ဒီနေ့ဝိသေကိစ္စကိုကျင်းတယ်ကျန်တဲ့ကိလေသာတွေအကျင့်လို့ဥစ္စာဘုရားဘာသာဝင်ကတော့ကြားမိတာပဲကြားအောင်မှဝိသကာယီလို့သူတို့ဆိုတာခုနှစ်နဲ့သမီးလေးကသောတာပန်ဖြစ်သွားတာလေသူ့မှာဒိဋ္ဌိနဲ့ဝိသေကိစ္စပဲကျင်တယ်ရှင်းရှင်းပြောရင်တဏှာတော့လောဘတော့ဒေါသတော့မကင်းဘူးဒါကြောင့်သူကခေါင်းနဲ့သမီးကသောတာပန်ဖြစ်ပြီးဆက်ချောင်းနဲ့သမီးကတော့အိမ်နာပြုတ်တယ်အိမ်နာပြုတ်တယ်ဆိုရင်ဒီ
အဲ့မောချာပဲရောက်စီတာဗာလဲဗာလဲဒိဋ္ဌိနဲ့ဝိသေကေစုစာနော်ဒိဋ္ဌိဆိုတာအယူလွဲမှားတာအချိန်တအားဖြင့်တော့အယူလွဲမှားတာဆိုတာဗုဒ္ဓဘာသာဟုတ်တာမဟုတ်တာကိုပြောတာမဟုတ်ဘူးကံနဲ့ကာယိယုကိုလက်မခံရင်အပယ်ရောက်ကြောင်းဒိဋ္ဌိဖြစ်တာဗုဒ္ဓဘာသာဖြစ်ဖြစ်ပဋ္ဌာန်းဘာသာဖြစ်ဖြစ်မကောင်းတာလို့ရင်မကောင်းကျိုးရတယ်ကောင်းတာလို့ရင်ကောင်းကျိုးရတယ်လို့လက်ခံနေသေးရင်သူကမစ္ဆာတိတိသမာဓိတိကမ္မတက္ကံသမာဓိတိခေါ်ရနော်အဲ့ဒါကမ္မတက္ကံသမာဓိတိဖြစ်တယ်ဆိုတာဘာသာမလိုဘူးကာလမလိုဘူးသရဝါမလိုဘူးဘာလဲလဲဘာသာမလိုဘူးကာလမလိုဘူးသရဝါမလိုဘာသာအနေနဲ့ဗုဒ္ဓဘာသာဖြစ်သည်ဖြစ်စေတခြားဘာသာဖြစ်သည်ဖြစ်စေမလိုဘူးဘာဘာသာမှမရှိရင်လည်းမလိုဘူးဘာဖြစ်လို့ဆိုတော့ဦးဇင်းတို့ဘုရားအောင်ဟာလေးတည်ရင်ကဘာသိပါရမီဖြစ်ခဲ့တဲ့ကာလကြီးတစ်လျှောက်လုံးဖျား24စုပဲပွင့်ဖို့တယ်အဲ့ထပ်ပါ24ကဘာလားဘုရားဘာသာဖြစ်ဖို့မယ်ဒါပေမဲ့ကဘာပေါင်းကဘာလား၄သိန်းရှည်တယ်ကဘာတသိန်းကျန်တဲ့ကာလဒီမှာဘုရားဘာသာမဖြစ်ဘူးသို့သောပါရမီတွေဖြစ်လို့မရဘူးလားပါရမီဖြစ်လို့ရတယ်ဆိုကုသိုလ်လည်းရတယ်ကုသိုလ်ရတယ်ဆိုရင်ကမ္မတက္ကရာတမာဓိတိလည်းဖြစ်တယ်အဲ့ဒါကြောင့်ကမ္မတက္ကရာတမာဓိတိဘာသာမလိုဘူးနေ့ကကာလလည်းမလိုတာနာတွင်ကာလမှလည်းရတယ်တာနာဘကာလမှလည်းရတယ်သုံးကသရဝါလည်းမလို့သရဝါလူဖြစ်လည်းရတယ်နတ်ဖြစ်လည်းရတယ်ဒိဋ္ဌံဖြစ်လည်းရတယ်ဆိုတော့ဘုရားလောင်းရဲ့ဖြစ်တော်စီကြီးပဲဆိုရင်ဒိဋ္ဌံမဖြစ်နဲ့ပါရမီဖြစ်ကြတာလေအများကြီးမရဘူးလားအဲ့တော့အပယ်လူရေးကာမတက္ကရာတမာတိတိမှာအဲဒီဘာသာမလို့ဘူးကာလမလို့ဘူးသရဝါမလို့ဘူးတဏိဗ္ဗာန်ရောက်ရင်ဥပဒနာတမာတိတိမက္ကပလတမာတိတိကတော့ဘာသာလည်းလို့အဘိညာဘုရားရှင်ပွင့်တဲ့ကာလမှာဘုရားရှင်ကိုယုံတဲ့ဗုဒ္ဓဘာသာဖြစ်မှာကာလလည်းလိုပဲတာနာတွင်ကာလလည်းဖြစ်မှာသရဝါလည်းလိုပဲတိဟိတ္တဝါဖြစ်မှာဉာဏ်နဲ့အဟိတ်တို့ဒုဟိတ်တို့ဆိုရင်ဥပဒနာဉာဏ်ဥပဒနာတမာတိမေကတမာတိဘာသာတမာတိမရှိဘူးเนาะအဲဆိုဥစ္စနဗုဒ္ဓဘာသာဝင်ဒီပထမဆုံးကဘုရားတရားတန်ခါရဏသုံးပါးကိုယုံတယ်ဆိုရင်ကံနဲ့ကံရဲ့အကျိုးကိုယုံနေစဉ်ဘယ်ကမိစ္ဆာတိတိလွတ်သွားပြီမရှိဘူးကံအားဖြင့်တဏ္ဏဂုံစောက်တည်တဲ့ပုဂ္ဂိုလ်ဟာကိလေသာအားဖြင့်ဒိဋ္ဌိနဲ့ဝိသေကိစ္စကင်းအပယ်အကြောင်းအစ်မရှိဘူးဥဒ္ဓရကံနဲ့ကံရဲ့အကျိုးပေါ်မှာယုံကြည်မှုကင်းမှုယုံမတန်တရားဖြစ်မှုကင်းရင်ဝိသေကိစ္စလည်းကင်းတယ်အပယ်အကြောင်းဖြစ်တဲ့တရင်္ဂမဟာကင်းပါလိမ့်နော်ကံရပြောမယ်ဆိုရင်ဥစ္စရဗုဒ္ဓဘာသာဝင်အားလုံးသိပါတယ်ပင်စံန္ဒရိယကာယင်၅ပါးသာလေမောချအပဲရောက်တယ်ကျန်တဲ့အကုသိုလ်ကာဏီဟာအပဲကိုမမြဲဘူးနားလည်ပါတယ်နော်အဲ့တော့ဥစ္စရဘုရားဘာသာဝင်ဒီပါအဲ့ဒီပင်စံန္ဒရိယကံကရှိလားရှိပါဘူးအဲ့တော့အပဲပံမင်းနဲ့တမာတိတဲ့မှာတယောက်မှမပါဘူးဟုတ်လားအပဲပံမင်းနဲ့တမာမပါပဲပဲအကုသိုလ်တော့မရှိဘူးလားရှိပါဘူးရှိနော်ဒါပေမဲ့အကုသိုလ်တွေကများနေတာတော့မဟုတ်ဘူးအခုရတဲ့မှာရတဲ့မှာဥစ္စတို့ဘုရားဘာသာဝင်ကိုမေးလိုက်လို့ရှိရင်ကုသိုလ်နဲ့အကုသိုလ်နဲ့များလဲလို့မေး
လင်းနေရနေပြီးတော့နေဝယ်တိအဲ့နော်အဲ့လိုကြီးပြောတာဘုဇ္ဇရာတိအကုသိုလ်တိတ်မကွယ်ဘူးအဲ့တော့မင်းလဲလားဘုရားဘာသာနဲ့တကားပြောတယ်တိယုတ်ကားကြီးရတယ်တိယုတ်ကားထဲမှာရာဇဝတ္တဆိုတဲ့လူဘေးရှိရောဘာမေးရသေးဘူးမန္နာပါကျွန်တော်မျိုးကြီးတည်တင်ကြောင်းပါဘုရားပဲဟုတ်ဟုတ်တော့လားအခုလည်းပဲကျွန်တော်ဘုရားဘာသာတွေကမေးလိုက်လို့ရှိရင်ကျွန်တော်မျိုးကြီးကတည်ုံနဲ့မပြီးဘူးအပေချတည်တင်ကြောင်းပါဘုရားလို့ဖြေးတာပဲဘာလို့ဆိုအကုသိုလ်ကများရဲ့ဆိုလို့အဲ့တော့ဆိုတော့ဘုရားကဘုရားဘာသာကိုမင်းတို့ဘုရားဘာသာဝင်နေတယ်ငါတပည့်တန်တော့အပေရောက်မဲ့ပြစ်မှုရင်ငါမျိုးရှိတယ်ကွာလို့ပြောတယ်သိရမလားစောစောဆူသွားတယ်ငါမသိဘူးကဲတနေ့ကတော့မှအဲသူတက်ကိုတတ်နေတာနဲ့မတပ်ပဲရှောင်းနေတဲ့အချိန်ပဲချင်းကများတယ်မတပ်ပဲရှောင်းနေရများအဲ့တော့အဲ့ဒီအချိန်လည်းခင်ဗျားတို့မှာဆွဲချက်တင်စရာမရှိဘူးเนาะတန်သူ့ဇာကိုခိုးနာနဲ့မခိုးဘဲရှောင်းနေတာရောခိုးတာခိုးတာခိုးတယ်ဆိုတာကိုမရှိဘူးပြောရမဖြစ်သလားပြောမယ်ဆိုအချိန်နဲ့နဲ့ခိုးလစ်တာလောက်အချိန်နဲ့နဲ့တတလေးပါပဲကျန်တာတော့ရှိလားမရှိဘူးဒါလည်းမကိုးကျင်တဲ့ကိုးကျင်တဲ့ဘုရားများလို့ဆိုရင်မကိုးကျင်တဲ့ဘယ်မကောင်းမှုတွေဆိုတာမှတ်တယ်ပြစ်လို့နေအကုသိုလ်ဖြစ်တယ်ရှောင်ခြင်းနေဘာဖြစ်လဲစောစောဝရမဏိဝရမဏိနဲ့ချပစ်တယ်မနာဘုန်းကြီးဝရမဏိဆိုပါတော့ရှောင်နေအဲ့ဒါမှတ်တာဘုရားဘာသာတွေကကုသိုလ်မှာလုံမှရတဲ့ကုသိုလ်အကြောင်းသိတယ်မလုံမှရတဲ့ကုသိုလ်ကိုမသိဘူးဒါနမှုလို့ကြံတဲ့ဘာဝနာမှုတွေကဘာလို့ရတယ်လုံးမရတယ်သီလကုသိုလ်ဆိုတာရှောင်းတယ်ဆိုတာမလုပ်ဖဲနေရတာရှောင်းတယ်ဆိုတာဘာလို့မလုပ်မရမလုပ်ဖဲနေရတယ်ကုသိုလ်ကိုလို့ကိုယ့်ကိုသိတယ်တနေ့ကတော့မှကျွလွန်ချိန်နဲ့ရှောင်းချိန်ဘယ်ရများလဲရှောင်းချိန်များပါရှောင်းချိန်မှာဘာဖြစ်လဲရှောင်းချိန်မှာဘာတွေဖြစ်နေလဲထင်လဲလို့ကုသိုလ်ရများနေပါတယ်ခင်ဗျာဘာကုသိုလ်သီလကုသိုလ်မလုပ်ကောင်းတာကိုမလုပ်ဖဲဆောင်ရည်နဲ့ကုသိုလ်ဆိုရင်အဲအကုသိုလ်ကဘယ်လာကြောင်းအကုသိုလ်ကနိဗ္ဗာန်ရောက်ကြောင်းဆိုရင်တနေ့ကလုံးမှာအဘယ်ရောက်ဖို့နဲ့နိဗ္ဗာန်ရောက်ဖို့ဘယ်အများလဲနိဗ္ဗာန်ရောက်ဖို့ပါပါတယ်ဒါအမှန်ပဲနော်အကြောက်မကြီးဘူး6သူက6လိုက်မြောက်သူကမြောက်လိုက်6ကြောက်သူကကြောက်လိုက်တယ်ဘုရားဘာသာကလုံးကြောက်လိုက်လေကြောက်ရင်မြောက်ရင်6ရင်အဲ့ဒါကြောင်းကြောင်းချောက်စားယူဖြစ်နေတာအဲ့လိုမဖြစ်အောင်လို့ကိုယ့်ကိုအမြင်ရှင်းရမယ်ဒါကများတယ်အခုကုသိုလ်ကများတယ်ဘာလို့လဲမလုပ်ကောင်းတာကိုမလုပ်ကောင်းမှုဖြစ်နေခံယူတယ်ဆောက်ပြီးတယ်တတ်နိုင်သမျှလဲရှောင်းကြည့်မလွဲတာလို့ကျွလွန်တယ်ဆိုရင်တော့ရှောင်းကြည့်တယ်ကျွလွန်ကြည့်တယ်ဘယ်ရှင်းကများတယ်ရှောင်းကြည့်ရှောင်းကြည့်တိုင်းဒီဘာဖြစ်နေလဲကုသိုလ်များကုသိုလ်တိုင်းဒီသီလကုသီလကုသိုလ်ဘယ်ကုသိုလ်မဆိုနိဗ္ဗာန်တာဒီစီရဟောတူရဘယ်ဘက်ကိုဥတည်နေလဲနေပါဘုရားဘာသာဝင်မှန်သမျှနေ့စဉ်နေ့မြဘယ်ဘက်ကိုလမ်းရကုသိုလ်ကဘယ်ကိုဥတည်ရနေပါဘုရားအဘယ်သွားမယ်လူလားနေပါသွားမယ်လူလားနေပါဘုရားကိုကိုရဲဆုံးပြဒါတိဟိလူသားတယောက်ရဲ့အဲရဲရဲနဲ့တတိပဲเนาะလုံးဝတန်တရားမရှိပါဘူးဒါပေမဲ့ဒီပြေတော့မကင်းဘူးဆိုတော့မရှိဘူးလားရှိပါရှိတယ်မကင်းဘူးလေမြတ်စွာဘုရားလည်းတကအင်္ဂုတ္တအင်္ဂုတ္တပါဠိတော်တိက္ကဏိဘာမှာလောနကပ္ပန္နအတုဆိုတာရှိတယ်။အဲ့မှာမြတ်စွာဘုရားကိုရှင်းတယ်အရှင်ဘုရားတချို့ယူရာဒတွေကအကုသိုလ်ပြုထားရင်မုတ်ချအပင်လာတော့မယ်လို့ပြောနေရပါလေဗျာတဲ့။အဲ့နဲ့ပတ်သက်လို့ရှင်ဘုရားဘယ်လိုသဘောရပါသလဲ။အဲ့ဒါဆိုရှင်းသားတို့တဲ့အကုသိုလ်ပြုတိုင်းတာအပင်ကိုမုတ်ချရောက်မယ်ဆိုရင်လောကမှာ32ပုံမလိုဘူးတဲ့၄ပုံပဲရှိတယ်။ဘယ်လိုလဲ။ဘာလို့ဆိုတော့တရားရည်တန်ត្រာရဲစလာတယ်ကအဝိဇ္ဇာတဏှာနဲ့စတယ်ဆိုတော့အဲ့ဒါကုသိုလ်အကုသိုလ်လား။အကုသိုလ်တွေပဲเนาะအဲ့မှာအထူးအဖြစ်တောင်ရကနာဤစာလဤဆိုလိုပဲငါတို့နေရာဤကဘာတဏှာအုပ်စိုးသည်တဏှာစရာမနေတာဖွေကဆက်ရသည်ဆိုတော့လောကမှာစောင့်နေရှားနေတာကဘာနဲ့ရှားနေလဲ။လောကနဲ့ရှားနေတယ်။လောကလာရင်လောဘမပါလို့မဖြစ်ဘူး။လောဘပါလို့လောကလာတယ်လောကမှာလူရဝင်ခြင်းလေလောဘနဲ့ပဲလူရဝင်ရတယ်ကျန်တဲ့နဲ့ဘာနဲ့မှလူရဝင်လို့မရဘူးကျတော့တော့လောဘတွေရှိပါဘူးပြဆိုမင်းငတ်တယ်ပဲဒီမှာဟောတော့မလားအဲ့တော့လောဘမပါရင်လူစရာလည်းမရနိုင်ဘူးလူရလည်းမဝင်နိုင်ဘူးအဲ့တော့အဲ့လောဘတွေအကုသိုလ်မဟုတ်ဘူးလားဟုတ်ပါဘူးဆိုတော့မောချအပယ်လာကြောင်အကုသိုလ်မဟုတ်ဘူးမောချအပယ်လာကြောင်ကကိလေသာအရာဒိဋ္ဌိနဲ့ဝိသေကိစ္စ
ကျန်တဲ့လောဘဆိုင်ရဲ့ကုသိုလ်ကြတော့သူ့မှာတဏ္ဍာနဲ့မိစ္ဆာလို့ကိုရတယ်။ဟုတ်တယ်ပါလေ။တဏ္ဍာနဲ့မိစ္ဆာ။မိစ္ဆာဆိုတာမှန်မှန်ရွင်ရွင်မတရားသဖြင့်လောဘစီလို့လိုချင်လို့ခိုးတာ။ဆိုရင်ဘာဖြစ်သွားလဲ။မိစ္ဆာ။လောဘကလိုချင်တာခိုးတာကမိစ္ဆာ။လိုချင်လို့ခိုးပြီးတော့မိစ္ဆာလောဘ။စာလို့တော့ဝိတ္တမလောဘလို့ခေါ်တယ်။ဝိတ္တမလောဘဖြစ်ရင်ဘယ်ရောက်တော့ဆိုရင်အပယ်ရောက်။ဝိတ္တမကရောက်တာလားလောဘကရောက်တာလားဝိတ္တမကရောက်တာလောဘကမရောက်ဘူးသောတာပန်ကဘုဒ္ဓကကြောင်းမှဒီလောဘရှိတယ်အဲသူတရားဝင်ထင်းမြလက်ထအိမ်တော်ပြုတယ်အဲနေ့စဉ်လဲပေါင်း900လောက်နဲ့ကုန်နေကုသနေတယ်လောဘမရှိလားရှိတယ်မတရားသဖြင့်လားဆိုတော့ဟုတ်ပါဘူးတရားသဖြင့်တရားသဖြင့်ဆိုရင်တမလောဘနော်ဘရာဘရိကိတဥပိဇာမနောလောဘဝိတ္တမလောဘသူများပိုင်ဆိုင်တာကိုမတရားယူခြင်းဝိတ္တမအဲဒါလောဘကြောင့်တော့အပယ်မသွားဘူးဝိတ္တမကြောင့်အပယ်သွားတယ်အတ္တနာဘရိကိတဥပိဇာမနောတမလောဘကိုယ်စွမ်းနဲ့ကိုယ်ကိုယ်စွမ်းညာစွမ်းနဲ့ရှာအဲကိုယ်လင်ကိုယ်များချင်းချင်းကိုယ်ပိုင်နာကိုကိုယ်နှစ်သက်တတ်မဲ့ကိုယ်ပိသားစုကိုဘယ်လိုချစ်ခင်ချစ်ခင်အဲဒါတမလောဘတရားသောလိုချင်မှုတရားသောချစ်ခင်မှုဖြစ်ရင်နော်သူကအဘယ်ကိုလာလားမလာဘူးဒါကြောင့်သောတာပန်ဟာဒိဋ္ဌိနဲ့ဝိသေကိစ္စကိယုံမဲ့ကြံတဲ့ကိလေသာတွေဘယ်လောက်ရှိရှိဘယ်တော့မှအဘယ်မလာဘူးဘာလို့လဲဆိုသောတာပန်ကဝိတ္တမကမရှိဘူးတမပဲမတရားမရှိဘူးတရားတစ်ပြည့်ပဲရှိတယ်အဲ့ဒါတရားသောလောဘလားအဲ့ဒီလောဘအရင်ကဟိုဆင်းရဲတွေကိုမွေးရင်ဆင်းရဲတွေကိုနိုင်ရင်ဆင်းရဲတကောင်မွေးရတယ်သူတို့လောဘအရင်တွေကိုတပ်ပြခြင်းလောဘရင်ကိုမွေးရတယ်လောဘရင်လားတမလောဘတရားသောလောဘနဲ့ဆိုင်စာမနိဗ္ဗာန်ရောက်ကြမှာတမအာဇီဝဟုတ်လဲတမအာဇီဝကအဲတမအာဇီဝမရှိလောက်ဘူးလောဘမှမြတ်ရှာမယ်ဆိုရင်လည်းဘုရားကလောကမှာဒုက္ခတိဘုရားမရှိကိုမရှိနိုင်တော့ဘူးသူတော်ကောင်းတရားဆိုတာလည်းရှိနိုင်သေးလားမရှိနိုင်တော့ဘူးဘာလို့လဲသူတော်ကောင်းတရားကုသိုလ်တရားသလားအဲဆိုးွားတဲ့အကုသိုလ်တရားတွေကိုဖယ်ရှားဖို့ပေါ်ပေါက်လာတာသောပါလားအဲကြောင့်ကိရိတာယဒိဋ္ဌိနဲ့ဝိသေကိစ္စကာယပင်စဏံရိယက၅ပါးကလည်းယင်းတဲ့ကျန်တဲ့အကုသိုလ်တွေဆိုတာအပေကိုလားသူလည်းရှိပါတယ်မလားသူလည်းရှိတယ်လို့အဖြေနှမျိုးရှိတယ်အဲ့လိုဝိပဿနာဝေဘန်ပိုင်းခြားပြီးတော့ယူမှမှန်ပါတယ်အဲ့ဒါဆိုရှင်ဘုရားအကုသိုလ်ပြုသူချင်းတူပါလျက်တဲ့ဘယ်လိုပုဂ္ဂိုလ်တွေကအပေရောက်တယ်ဘယ်လိုပုဂ္ဂိုလ်တွေကအပေကလွတ်တယ်ဆိုတော့ဘုရားသီလတမာတိပညာဆိုတဲ့သိက္ခာသုံးပါးဘာဆိုဘာမှန်မသိဘဲနဲ့အကုသိုလ်ကိုကျွလွန်နေရင်တော့ပြုသူများအကုသိုလ်ကဘယ်ရတော့အပေရပါတယ်သီလတမာတိပညာသိက္ခာသုံးပါးမကျွမလွန်ဆောင်ထင်းရောက်တော့မှသိရင်အဲ့နဲ့ပြည်တော်ဒီဒိဋ္ဌိဝိသေကိစ္စကကျွင်းတဲ့ကိလေသာများပိဇဏန္တိယကံကကျွင်းတဲ့အကုသိုလ်ကံများကကြီးနေတူနေတယ်နော်ဆာလို့ဟောပါတယ်လောကအဝါနာပါလေဆာဆိုတော့လူမှာဥစ္စေတို့ဒီမလားမသိဘူးဗမာပြည်မှာဆိုရင်ပူတဲ့ကချွေးတွေမထုတ်လားထွက်တယ်ချွေးတွေထွက်တယ်ချွေးတွေဆိုပါလေဆရတ်တွေထွက်တယ်ဆရတ်တွေအဲ့ဒါတွေနဲ့ပုံနေညပေါင်းပြီလို့ရှိရင်ဘာလို့ဖြစ်လို့လဲကြီးနေသေးလို့အဲ့ဒါဗမာပြည်သားတွေကလည်းကြီးပိနေသားပြီနော်ဟုတ်ဘူးဒီကနေလည်းချင်းထုတ်လားအဲ့ဒါကြီးအောင်ရှိလားအဲ့ဒီကနေတွေကလည်းကြီးနေတယ်လို့အများတိုင်းညစ်ပင်းလာမလားဆိုတော့ဟုတ်ဘူးအခုတန်တာလေးလားဘာလို့တန်တာလဲညချိုးလားညချိုးလို့တန်တာဟုတ်တယ်နော်အဲ့တော့ဘုရားကအကုသိုလ်ဆိုတာကြီးလို့ပါပဲကုသိုလ်ဆိုတဲ့ရင်လုံးလုံးချွတ်အောင်မှမသိရင်တော့အဲ့လိုဟာအကုသိုလ်ဘလိုဘွေတဲ့အပေကိုကြပါမယ်တဲ့ကုသိုလ်ရင်မှန်မှန်ချွတ်ရင်တော့ဖြင့်အဲ့ဒီဘုရားတနေ့လုံးဘလိုဘကြည်တင်ကြည်တင်ညအိယာဝင်ရင်တန်တန်လေးအိယာဝင်နေမရခင်လဲတန်တန်လေးနှုတ်ထတော့အဲတမလုံးမှလည်းပဲဒီဘဝနေကုန်ချုံနော်တန်တန်လေးချုပ်ရင်းတဲ့အတွက်တမန်တော်မှာလည်းအပေရောက်စရာအကြောင်းရှိသေးလားမရှိဘူးလို့ဟောပါတယ်အဲ့ဒါကြည်ပိတမန်တည်းဘာလို့ဖို့လို့လဲကဒီမှန်မှန်ချွတ်ချွတ်စီဒါ
အကုန်လုံးတို့တွေဟာအပေရောက်ကြောင်းနေတဲ့အပေလွတ်ကြောင်းနေနဲ့နောက်ဆုံးစီးချုပ်လိုက်ရင်ဗျာအတရင်ကြလဲအပေရောက်ကြောင်းအခုတို့တွေနဲ့အပေလွတ်ကြောင်းကုသိုလ်တွေသူကလည်းသူအနေနဲ့ခြေလိုက်ရင်ဘာအတရင်ရလဲအပေမရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းပေါ့နော်အပေလွတ်ကြောင်းကုသိုလ်တွေမရနိုင်ဘူးလားရပါဘူးအပေမရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းပေါ့နော်အပေလွတ်ကြောင်းကုသိုလ်တွေမရနိုင်ဘ
So that I'm a beauty now, I'm a beauty of Udo, Chowney, and a good old, Mayala, yeah. My beauty now, I'm a beauty of Udo, Chowney, Lucy, Mayalta now, Mayalchen, Joe, Yava, Beliva, Tadoma, Yabi, Sibaro, Martin, Lucy, Bono. Mayalta now, Mayalbi, Mayano, Yodin now, Yaw. Yodin now, Yaw, you never go to this one, other. ဒီလိုဒီမျိုးစေဘာမှပြီးသားတွေဘာမှပြီးရမရောက်တဲ့ဘုံဘဝနေပြီးတော့အခုရောက်တဲ့နေနေရာကိုရောက်ပြီမဲ့လူကြီးပြည့်စုံလာတော့ပြည့်စုံပြီးပါတော့ရောက်တဲ့နေနေရာရောက်ပြီးရှိတဲ့နေရာကရှိဟောပဲစားစရာဝတ်စရာမြေစရာအဲ့ဒါရှိတဲ့နေအရာရှိလို့ဆိုရင်တော့ဘာလို့ပါလဲတော့လာကျိုးစားနေလို့မပြီးဘူးကျိုးစားတယ်လို့လောက်လိုက်ချာလာကျိုးစားရှိကျိုးစားစရာကိုမရတယ်လည်းမရှိဘူးလားအဲ့ဒါ ရှိတဲ့နေရာရှိတဲ့နေရာရှိလို့ရှိရရှိကြောင်းဖြစ်တယ်လုတ်တင်တာကိုလုတ်ပါတယ်နော်အဲ့လုတ်တင်တာကိုကောင်းမှုလို့ပြောတယ်ဦးဇင်းဘုရားဘာသာဝင်ဒီအကုန်လုံးတည်တယ်ဘုရားကျွန်တော်မှာမလုတ်တင်တာကိုမလုတ်ရေးကတင့်မကောင်းမှုရှောင်ပြီးရင်ဘာလို့ကောင်းမှုဆောင်စရာကတော့လုတ်တင်တာကိုလုတ်ရင်နော်အဖြူအောင်စိတ်ကိုထားကြတော့စင်ကြယ်တင်တာစင်ကြယ်ရေးပေါ့ အဲ့ဒီအကြောင်းကတော့တေရစ်တာကတရားပြတဲ့ဆရာတော်ဟောလိမ့်မယ်ဦးဇင်းကလုတ်တဲ့နေရာလုတ်ရေးပါပဲเนาะလုတ်တဲ့နေရာကုသိုလ်တစ်ခုအမြဲလေးအာစိနကံဖြစ်အောင်ပြုလုပ်ရတယ်အဲ့ဒါဆိုတော့မလေးမစိုးရင်ဆရာတော်ဘုရားကြီးဝိဇာမာရတကုလို့ဆရာတော်ဥတ္တရာရှိတော်မှာတော့ဆရာကြီးပြောတဲ့ဩဝါဒလေးကောင်းပါတယ်ကုသိုလ်လောကမှာဘုရားကုံတော်ကိုပဲပွားပါဒါပေမဲ့တကယ်ထားကိုပဲပွားပါနီးရင်များဖို့မလို
ဖယားမှန်တယ်ဗျာမကောင်းတာရှိလားမကောင်းတာမရှိရနီးကောင်းဆိုတော့ဘောမှာကျမ်းမှာဘုရားဖြစ်ဖြစ်ချမ်းသာဖို့ဖြစ်ဖြစ်ဘယ်ဟာကောင်းတယ်လဲလို့ခွဲပြီးတော့မေးစရာလိုလားမလိုဘူးဖယားဟောတာလေးများအကုန်လုံးကောင်းတယ်တကယ်နီးကောင်းဟာယွင်းစရာမလိုဘူးတဲ့ဘာလဲလို့ဆိုတော့နီးမြဲဖို့လိုတယ်နော်ဆရာတော်ကြီးကသူ့တပည့်နာလူနာမရမောင်းစင်အမှားတော့သူဇာတိရမရိယမြောက်ပွင့်နာကပိုင်းကဒါနာစေလူရှိလို့ဆရာတော်ရှိကိုယုံဘွားတွေကသင်္ကဝိညာသူ့ဝိပါဒါစီရဲ့အမေရဲ့ဖီရဲ့နှမလေးတယောက်ရဲ့အမေကများဘာမှမရလက်ကင်မရှိဘူးဖြစ်တော်ကြုံလို့လှုပ်ဆန်နေမောင်းစင်ကသင်္ကဝိအသူသက်ဆက်ကောင်နဲ့တလာရှိတယ်ကတော့အညာမားဆိုတော့အဲ့ဒီတော့ကတနေ့လုံးလုံးလို့ပတ်သက်ငားမှုပဲရတယ်နေ့တွက်ခါအဲ့တော့မိသားစု၄ယောက်ပတ်သက်ငားမှုတွေကဘယ်လိုမှမစားတော့တော့အဲ့ဒီမောင်စင်ရဲ့အဖေကဘာလို့ဆိုတော့သူတို့ကြမှာပုတ်ပြတ်ယူတယ်ဆိုတာရှိတယ်လူနှစ်ယောက်လုံးမဲ့ဟာကိုတယောက်ထဲနဲ့ပြီးအောင်လုံးမဲ့အဲ့တော့မြန်ရင်နဲ့လူစင်တကြတော့အနည်းဆုံးပြီးအောင်ပါနှစ်ယောက်စားစင်လေဟိုနည်းနည်းပို့ပြီးတော့တကြတမိုးတော့ဘာလို့တပွဲတော့အဲ့တော့သူ့အဖေအဲ့လိုပုတ်ပြတ်လုပ်တဲ့ခါကျတော့တခါလေမပြီးတော့နေဝင်မောပေါ့တိနေရအဲ့တနေ့မှာအဲ့လိုလိုရင်းကနေပြီးတော့ဘာမှလက်နေတိုင်းပါမှာဝယ်နေတာမဟုတ်ဘူးအဲ့တော့ဆင်းရတယ်အဲ့ဒါမမြင်မစမ်းနဲ့လာရင်ပိုးထိပ်ပြီးတော့ဆုံးသွားနောက်ဖေးဆုံးတော့ဆရာရမင်းမှာအမေနဲ့အရွယ်မရောက်သေးတဲ့နှမလေးနှစ်ယောက်ရှိလို့ငါတို့ကမင်းလူထွက်ပြီးတော့အမေလုံးကျွေးပါထုံးစံတိုင်းမှာပဲဘာမြင်ရမှမရှိဘူးအငားလိုက်ပြီးတော့ကျွေးရတာတဲ့ဆရာကြီးမွေးနေဆိုရင်တော့သူကပုံမှန်တပတ်လောက်ကြိုလာတယ်အဲ့ဒီကပိုင်းဆိုတဲ့ရွာနေတော့မန္တလေးမစိုးရင်တန်းကိုဘာမှကားမရှိနိုင်ဘူးမြင်လည်းမရှိနိုင်ဘူးခြေကျင်လာတယ်ဖဏတ်မပါဘူးအင်းကြီးမပါဘူးလုံကြီးကတော့သူ့ရှက်လုံးရောပါတယ်တဲ့အဲမောင်စင်လုံကြီးကတော့ဒီအညာသားစကားနဲ့ပြောမှဆိုရင်ချုပ်ချီဒီရက်ချီတဲ့ချုပ်ချီကနည်းနည်းပုံများနေပြီအထက်တက်ပါတာလို့နော်အဲ့ဒါနဲ့လားဘာလို့ဆိုတော့ပတ်စံမလူနိုင်တော့တင်ွယ်အမိုက်ရှင်တ
Tilo wey awo siya ne siya doma awo puzo jeno mo ine mula. Eni le ma ba dobe awo jibi lo siya iya si ma kong. Eni le du na ma kro wori a ba re. Nya ma si yeno adu ba wori ma pechu zani ba lo. Tani le sa cho bi lo so bi lo we ba ha pe lai bi me. I ma na ma le ne awa si no. Meng le li uza bi lo du mo ne. Na re la lo lo di da me ma si jo biao ni be. Si siya ma ba, sang siya ma ba, jo ma awo ma ba. เออเสียละเนี่ยณชิซึงณเส้นนี่ไม่ชันตาจังมุล่ะตะเกยไม่ยาล่ะเสียละตะเกยบ่ฮะตะเกยล่ะสิดิบิ่ดออวุ่นน่ะแท้เนี่ยทําไมน่ะหน่ำหมายจริงน่ะบ่บิ่ดอ่ะไอ้เจ้าปูบิ่ดไม่ชันตาจังมาเออเสียละเนี่ยตุนามาหน่วยโดลบะกวนลีดิวุ่ดดอเปียนอัดแค่ดิปริหาบ่ว่าปูเนี่ย ปริลีกောက်ไปแล้วจ้ะย่อมะสิเนนี้ดิมะมะสิเนนี้ดอเมยไปอรหันตะลุงเนี่ยสิย่ะล่ะอรหันย่ะมั้ยย่ะมั้ยอรหันเนี่ยสิที่อ่ะสุดาล่ะสุดาเออตู้เหรอไอ้ตะบี้ปริปิไล่ดอหาเสียระยะง่าโหมะล่ะไปสิงะสิงะเตะวันตาตะบาเพียงงาชันตาเราเป็นเสียระยะมะล่ะไปแล้วตรุเนี่ยอะไรสิอะลุงๆนี่ไปสุโลชิง လက်ကစပားရိတ်တွေပဲပါစက်ကအဲ့ဒါမပြတ်ဘူးဆိုနောက်တစ်ညကျတော့ဆရာကြီးမွေးကြလာတယ်ထုံးစံတမ်းပဲအဲကြောပြောင်းနေတယ်ဆရာကြီးရောက်ပြီလာပါငစင်းမထူးသေးဘူးလားဟာဆိုတော့ဆရာသမားမဆရာတော့ဘာမှထူးပါဘူးလို့လည်းမပြောရဲဘူးအဲတမန်တော်ဘာပဲဖေရဆိုတော့လောက်ကံဆရာကြီးနာထွေးလာနေတော့ဆရာကြီးအမှတ်တမဲ့တင်မရိုက်ချင်လုံးနဲ့ဖြန့်နေလိုက်ရတော့အမလေးဖေရ ကျိုးစားဟာတမဟာရမဆရာကြီးရတဲ့လူစကျိုးစားနည်းနည်းသုံးနှစ်မြောက်သုံးနှစ်မြောက်ဆိုတာအစလို့စစ်ဖြစ်ဖို့တနှစ်လောက်အလိုရတော့ဆရာငစင်နန်းနန်းလာလို့ဒီတိုင်းမလာတော့ဆရာတော်ကထပ်မမေးတော့ပါဘူးအနန္တထွေးကလာဆေးကိုလာတဲ့အခါမှာထုံးစံနဲ့ဖြန့်ဆိုတင်ပါလိုက်ရတော့အရာအရာနဲ့ထားဟုတ်အမလေးမတတော့ဘာတတော့အရာန္တ အဲ့ဆရာကြီးငစင်းနင်းကြီးွားတော့မယ်နေ့ရက်နဲ့ဖះရောက်နေပြီနော်နင့်ကိုဖះဆောင်ထားပြီဟဲ့အဲ့အဲ့ဒီနေ့မှာပဲခုနကပန်းရွာမှာသူတို့ဒီအိန္ဒိယမျိုးသားအိန္ဒိယမျိုးသားတိုင်နဲ့ဆန်ဆက်လို့ရှိတယ်သူတို့ကစေးရေးစင်ွေတန်းလာတော့အိန္ဒိယကိုပြင်လို့ရွာတကြီးကိုရွာလူကြီးကိုတိုင်မင်တာပေါ့သူတို့သွားနေတော့တဲ့စက်ကိုစောင့်ရှောက်ပြီးတော့လုတ်ကင်စားပြန်လာရင်လည်းရိုးရိုးသားသားအမေလူ ဘုသူ့ကိုလွှဲခဲ့ရင်ကောင်းမလဲဆိုတော့ရသူကြီးဟာမင်းရှင်းရှင်းဝေးဘာမှစဉ်းစားမင်းနဲ့ငစင်ဘာပြည့်စုံမှမရှိဘူးမြေရိုးသားတယ်ဘာစားကြုံမှမလို့မစိုးရင်ဆရာတော်ဆိုတော့စကားတစ်ခွန်းပြောလိုက်ုံနဲ့စာကြုံတဲ့ခိုင်ပါလေဟာသူ့အခက်ဆိုတော့ငစင်ကိုကောပြီးတော့တင်ပေးပြီးတော့အပ်ပြီးတော့အဲ့ဒီမျိုးသားလေးမိသားစုကအိန္ဒိယပြန်သွားတာငစင်ကဘာပဲပြောချမ်းချမ်းစံစစ်ကြီးနဲ့လောက်ကန်စားန
ဆိုင်ရီရလဲတင်လို့လေ။ဒါမြင်းလေးကငါစက်မျက်နှာမြင်းလေးဆိုရက်သေးတယ်။အဲဒါပဲထုံးစံတတ်ပြီးတော့ငါစင်ဘယ်နဲ့တော့မှာဆိုဟာမပြောပါတော့လေဗျာ။တပည့်တော်အခုဆိုရင်အဝတ်နဲ့တည်းတမင်းနဲ့တန်တယ်မကားတော့ပါဘူးဗျာ။အခုတပည့်တော်စက်မပိုင်တဲ့သေးလေးဖြစ်နေပြီ။ဟုတ်နော်။စက်တော့မပိုင်ဘူး။သူ့ဘွားတော့အတော့ကိုကျန်တဲ့သေးလေးဖြစ်နေပြီ။ ရစစ်စပြရကြတော့အိန္ဒိယပြန်တော်ဆန္ဒပန်ရှင်တွေကိုမေးတယ်နော်။နှစင်္ဂနာဘုရားသစ္စာကြီးတော့ဆိုတော့စစ်ကြီးဖြစ်လာတဲ့ခါကျတော့သူမိသားစုတွေအကုန်လုံးမင်းကိုမဲ့စကိုင်းပဲစစ်ပြကြတယ်။တရားလုံးလည်းပြေးကြတယ်။သူကမပြေဘူးအဲဆန်ဆက်ထဲမှနေတယ်။အရဟံဖော်လို့နေတယ်။ငါယုံလို့အဘကေတာ။ငါအသက်ရှင်ပြီးစက်ပြစီရဆိုတာမရှိအောင်။ဟုတ်လား။စက်ဘုံပြီးငါနဲ့တူတူရောပြီးတော့မိမယ်ဆိုပြီ
ဒီကနေ့ပြီးတော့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 ဒီက
ခင်ရနဲ့ထိုက်တန်ဆုံးပဲအဖြစ်ပြပါတယ်ဆိုတော့အဲ့ဒီပါသံဃာအစွမ်းမဟုတ်ဘူးအရဟံအစွမ်းမဲ့ဒီစံစက်ကြီးကိုအရဟံဆိုတဲ့စလုံးကြီးအကြီးကြီးရှိတာအဲ့ဒါစံစက်ကလည်းအရဟံစံစက်ဖြစ်လို့သူ့နာမည်လည်းအရင်ကတော့ငါစင်မဟုတ်တော့ဘူးအရဟံဥစဉ်ဖြစ်သွားတာလည်းဗျာကဲနီးတယ်မမြအောင်မြဲပြီဆိုတော့အရဟံလုံးနဲ့လည်းဘဝပြဇုတ်ပါမှာစာဝန်ကြီးပြည်နေတယ်ပြီးရတယ်လေမကင်း
မရတော့အဲ့တော့အဲ့လိုကုသိုလ်တကူမှန်မှန်ရေချိုးပြီးခြင်းဖြင့်အဘယ်ဘေးမှကင်းဝေး၍နိဗ္ဗာန်လက်မှကိုစီကိုငှပိုင်ပိုင်နိုင်နိုင်ဆောင်ယူထားနိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းသာဓုသာဓုသာဓုကေရေစချာအမြပြည့်ဝရနော်ဒီဦးဟာရှာကြံတဲ့လူတွေအကုန်လုံး like ဆိုရပါတော့။ဣဒံမေပုညာဣဒံမေပုညာနိဗ္ဗာန်တနိဗ္ဗာန်တပစ္စယောပစ္စယောဟောတုဟောတုယနေ့ယခုယနေ့ယခုဤကြောင့်တိုင်း၌ဤကြောင့်တိုင်း၌သွားဆိုတော်မူကြသောသွားဆိုတော်မူကြသောသံဃာတော်သံဃာတော်အရှင်မြတ်တို့အရှင်မြတ်တို့သံသင်္ကန်သံသင်္ကန်ကြောင့်စေကြောင့်စေပစ္စည်းလေးပါတို့ဖြင့်ပစ္စည်းလေးပါတို့ဖြင့်မပင်မပန်းမပင်မပန်းခြံကြံသာသာခြံကြံသာသာသာသနာဝန်ကိုသာသနာဝန်ကိုဆောင်ရွက်နိုင်ပါယံဆောင်ရွက်နိုင်ပါယံဤမိုင်းလေးဤမိုင်းလေးဝါစုသင်္ကန်းတို့ဖြင့်ဝါစုသင်္ကန်းတို့ဖြင့်ဆက်ကဆက်ကလူတိုင်းရသောလူတိုင်းရသောကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအရင်ပြု၍အရင်ပြုတိရတော်တို့ကျူဇံအားထုတ်ကျူဇံအားထုတ်ပြုလုပ်သမြတ်သောပြုလုပ်သမြတ်သောဒါနကောင်းမှုဒါနကောင်းမှုသီလကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဘာဝနာကောင်းမှုဝိယဝစ္စဝိယဝစ္စကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအဆုစုသည်ဘဝစင်ရဲ့ဘဝစင်ရဲ့ခန္ဓာစင်ရဲ့တို့ဤခန္ဓာစင်ရဲ့တို့ဤကိဉ္စီလွမြောက်ကြောင်းကိဉ္စီလွမြောက်ကြောင်းကောင်းသောအထောက်အပံ့ကောင်းသောအထောက်အပံ့ဖြစ်ရပါလို၏ဖြစ်ရပါလို၏အရှင်ဘုရားအရှင်ဘုရားဣမံပုံညဘာကံဣမံပုံညဘာကံသဗ္ဗတ္တာနံသဗ္ဗတ္တာနံဒေမံဒေမံဤကောင်းမှုဤကောင်းမှုကုသိုလ်အဖို့ကိုကုသိုလ်အဖို့ကိုအထူးအားဖြင့်အထူးအားဖြင့်ကိုကိုစောင့်ကြကိုကိုစောင့်ကြကိုစောင့်နတ်များကိုစောင့်နတ်များကျောင်းကိုစောင့်ကြကျောင်းကိုစောင့်ကြကျောင်းဆောင်နတ်များကျောင်းဆောင်နတ်များအိမ်ကိုစောင့်ကြအိမ်ကိုစောင့်ကြအိမ်ဆောင်နတ်များအိမ်ဆောင်နတ်များမြို့ကိုစောင့်ကြမြို့ကိုစောင့်ကြမြို့ဆောင်နတ်များမြို့ဆောင်နတ်များအစာထား၍အစာထား၍အသိင်ကုန်သောအသိင်ကုန်သောကိုဆောင်နတ်ကိုဆောင်နတ်ကျောင်းဆောင်နတ်ကျောင်းဆောင်နတ်အိမ်ဆောင်နတ်အိမ်ဆောင်နတ်မြို့ရွာဆောင်နတ်မြို့ရွာဆောင်နတ်လောကဆောင်နတ်လောကဆောင်နတ်ကာနာရောဆောင်နတ်ကာနာရောဆောင်နတ်အစရှိကုန်သောအစရှိကုန်သောနတ်အပေါင်းတို့အား၎င်းနတ်အပေါင်းတို့အား၎င်းယခုဘဝ၌ယခုဘဝ၌တောစကြကုန်သောတောစကြကုန်သောမိခင်ဖခင်မိခင်ဖခင်ဆရာသခင်ဆရာသခင်ကျေးဇူးရှင်တို့ကိုကျေးဇူးရှင်တို့ကိုအစထား၍အစထား၍သန္တရာသန္တရာအဆက်ဆက်မှအဆက်ဆက်မှယခုဘဝတိုင်းအောင်ယခုဘဝတိုင်းအောင်တောစကြကုန်သောတောစကြမိဘဘောဘွားမိဘဘောဘွားဆရာသမားဆရာသမားအဆွေအမျိုးအဆွေအမျိုးညာတိညာတိမိတ်တင်ကားတို့အားလကောင်မိတ်တင်ကားတို့အားလကောင်ခသိကုန်သောခသိကုန်သောဝိနည်းဝိနည်းဒုက္ခိတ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 သတ္တဝါသတ္တဝါဘုဒ္ဓမြတ်တို့အားလကောင်ဘုဒ္ဓမြတ်တို့အားလကောင်အမြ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 ပြေဝေငါပါဤပြေဝေငါပါဤကျွန်ုပ်တို့နှင့်ကျွန်ုပ်တို့နှင့်ထတ်တူထမြထတ်တူထမြကောင်းမှုဤကောင်းမှုဤဘုရားကကိုဘုရားကကိုရရှိရရှိခ
ကိုယ်တော်အမြတ်အမြတ်အမြတ်ယောမူကြပါဘုရားတာဓုတာဓုတာဓုတာဘယ်နေရာရောက်ပါဏမျိုးစစ်တွေမပြဘူးအခုလိုကျစားအပ်ဖို့ရတာကိုဝန်တော်ဝန်တာဒါတွေကိုပါလေအားလုံးကိုယ်စိတ်နဲ့ပြန်ချမ်းသာကြပါစေ